ကဲပွဲစပါပြီနော် line share လေးနဲ့ကူညီပေးကြပါတော့ကြာလက် over မလက် overအမတ်1 lap ဖြစ်သွားပြီနော်ဘယ်လေးရောက်ဆက်သွားခြင်းမဲ့ဘေးကိုဆွဲပုတ်ချပြလိုက်ရပြီနော်အမတ်1 lap ပါဘယ်လေးသက်ချင်းပိုင်းနဲ့အမတ် 1 lap ပါဟုတ်ကဲ့မေဟောပွဲရှိရင်တော့တွဲဆော့ပါမယ်နော်ကဲအမတ်ပတိရှိကိုတလုံးပေါသွားပြီနော်အမတ်2 lap ပါချော်ကြီးချော်ကြီးရဲ့စပိတ်ကတော့အလုံးလုံးနေတယ်တွေးရတယ်ပြီနော်အမတ်2 lap ပါမလတ်တူပါကဲတန်းအောင်ခေါ်လာပြန်နော်အခုချိန်မှာတော့ဒါဘေးကြီးဆွဲနေကြပြီပါတော့နော်ဟုတ်တယ်ဗျာနော်ကိုကြီးတော့မပါဘူးဗျာရဲတော့အောင်တော့ပြောက်သွားလို့ဗျာကျွန်တော်လက်နဲ့ကင်ပြီးလွှင့်ပေးနေရပါပဲနော်ချိန်မိုက်ပါရတယ်ဘလိုလေးလွှင့်ရမလဲလို့မြောင်ကြော်ရည်တယ်တော့မပါလို့ပါဗျာနော်မကတော့လက်တူးပါဗျာနော်တော့တနိုင်တော့ငင်ငင်လေးထားနေရဗျာလက်ကိုအမကြီးနိုင်ကောင်းတယ်ဟုတ်ပါရဲ့ဗျာနော်ကျဆင်းပြီးတော့တလုံးပြီးပါပြီဗျာနော်အမ1 2ပါမောင်ငါကုံသွားပြီလားမကုံသေးပါဘူးကြာနော်အမ1 2ပါ1 2ပါမှာဟုတ်ပါပြီဗျာနော်လက်ညောင်းတာပေါ့တော်တော်လည်းညောင်းနေပါပြီနော်လက်ကဝင်ဝင်ဝင်ဘလူးလူဘုရေကတည်းကမာမရပြီနော်ဖိုင်နိုက်ပွဲတွေကပြောလို့မရဘူးကြာနော်ဘသူနိုင်မယ်ဘသူရှုံးမယ်ဆိုတော့ပြောလို့မရဘူးကြာနော်နော်မီသွားရင်တော့ကိုကြိုက်တဲ့နဲ့တက်တဲ့ပတ်ပဲကိုကိုမလောင်းဆော့ကြတာပေါ့မကတော့3-1ဖြစ်သွားပြီကြာနော်ချိန်မချိန်မကြီးအောက်ကကန်လိုက်တယ်ချိန်မကြီးနာပါဒီပဲတော့ခါနာပါမတ်3 1ပါဗျာနော်နားလေးဗျာလက်ရီကတော့ညောင်းလာကိုမေတော့မပါဘူးတော့ဘူးလားတော့မပါဘူးဟုတ်ပြီဟာတမင်းဆိုင်လာမပြောရဲတမင်းလို့ကိုရောခါခါလေးကနေကိုင်ဘူးကမင်းတပြက်ပါမဟုတ်ဘူးဟာကိုင်ကဘလောက်ဘူးလဲကြိုင်ပြီးတော့ကြည်ပေးကြပါနော်နေရမရတာလားမဟုတ်ပါဘူးပြန်နော်တော့မရှိတာပြန်နော်အားလုံးငြင်းငြင်းလေးပြန်လွှင့်ပေးပါကြွတက်နိုင်တယ်လားတော့ကြီးခိုင်ပြီးကြည်ပေးကြပါ
ကဲနော်နည်းနည်းနားလည်မှုလဲသွားပြီဗျာနော်မှာကတော့1 4ပါပြီနော်ကိုတမက်ရမယ်ပွဲဟုတ်ပါတယ်ဟုတ်ပါတယ်နော်ဒီငိမ့်လေးထားပေးတာပါဗျအဲ့ဒါတော့မငြိမ်းနိုင်တော့ဘူးဗျဒီကံပြီးတော့ကြည့်ပေးကြပါအမ1 4ပါ1 4ကဲတဝလီရစားပြီးတော့ပိုက်တိုးပါပြီเนาะဘိုးကမှာဒီကြီးကဘယ်လောက်အနည်းဆုံးဆွဲရတော့9000နေဆုံးဆွဲရတယ်ဗျာเนาะ9000သိန်းမဝမ်ဖို့ပါဟုတ်ကဲ့เนาะကျေးဇူးတော့တိုင်းအေးမဟုတ်ပါဘူးဒီကအလက်ပါဗျာโอเคอ่ะจนมัมม่าก็ค้านแล้วจนเจตอองပြောไล่มั้ยดิเปียเนาะแกโกโลดูแล้วก็ที่ดูสกาပြောเนี่ยว่ะแกจนไปรู้แล้วไลน์ชื่อนี้คุณรู้ได้อ่ะเนาะเออเนี่ยนะเออตัวนี้อ่ะအမကတော့1 4ပါပြီနော်ကိုမင်းနဲ့တရားကိုသိမရဘူးလားအဲ့ဒါမှတော့တွေ့ရကတော့သိရပါပြီနော်1 4ပါ1 4ပါစီလာမကြော်ကြီးကောင်းလေဗျာနော်ကဲစီးပြီးတော့မိသွားပြီနော်အမ2 4ဖြစ်သွားပြီနော်မတူဘောပါကဲပွဲအောင်နည်းနည်းမြိုင်ဆိုင်လာပြီနော်မတူဘောပါကိုမင်းပွဲမစွာသေးပါဘူးနော်မတူဘောပါဖိုးတူပါဟုတ်ကဲ့ပါနော်ကျတော့တောက်ွယ်ခိုင်းလာပါဦးဗျာမတူဖို့ပါဖို့ပါဖို့ပါဟုတ်တယ်ဗျာသင်ရဘလို့ကောင်းတယ်ဟုတ်ကဲ့ပါဒါဒီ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 ပါဒါဒ
မှာကိုမေအဲ့လိုမအကျွေးနဲ့အလူမလောက်တော့ဘူးရှင်းလိုက်ပါပြီခဏပါဟုတ်ပါဘူးခဏ4 2ပါပြီဗျာနော်ဟာကိုကျော်ရဲ့စရမ်းလာလားပါကိုကျော်ရဲ့စရမ်းလာလားပါစရမ်းလာလားပါဟေးဟာလိုက်မလို့ဘာတူဖိုးပါရဲ့ဗျာနော်ဘာတူဖိုးပါအိုင်တော်ဘွားဒီပွဲပြီးရလားဟုတ်ပါတယ်ဗျာနော်နောက်တော့ပွဲလဲဖိုင်နိုက်ပွဲကြီးပါပဲနော်มาครับ4 2ไปเปียเนาะเลียก็ตลอดไต่ไล่เปียโหมาไปยีเปียจ้ะแล้วทีนี้โปรโมทนี่เปียล่ะไปเอาได้เปียเนาะเฮ้เลยนะ4 2ป่ะเนาะมา4 2ป่ะมาก็4 2ป่ะเปียเนาะเออจนไลน์คลับเปลี่ยนเลยเนาะไลน์ยงเปลี่ยนเลยไลน์แชร์เลยเนี่ยคุณจีไปจ้ะเปียคุณจีครับจะไปอายแน่เนี่ยนะเนาะเออโบนัสก็จะเลยเฮ้ยทีเดียวอะไรเนี่ยการไปก่อนเรียกได้เรียกได้ครับเดี๋ยวเราแม่นตัดลงไม่เอาหรอได้เลยลูกตัว2รอบตัดเลยอ่ะชื่ออ่ะเดี๋ยวเอา10รอบเนี่ยชื่อเลยเปียเนาะอาจารย์หมูเท่าอ่ะเปียเนาะเดี๋ยวโฟ2ขึ้นเนี่ยเปียเนาะมาก็โฟ2โฟอ่ะโฟอ่ะเนาะโลเจอก็ไปมาแล้วเปียครับมา4 2ป่ะแกเลียวตลอดไต่ลายอยู่อ่ะกูเนี่ยจาเลยป่ะเนาะตอนนี้ไม่เปี่ยวป่ะเนาะตอนนี้ชื่อมาชื่อป่ะตอนนี้ก็ดีมาป่ะเฮ้ยเอาใครจะได้ก็มีแกจอยก็ซาไปแล้วไปตู้ว่าเลยป่ะเนาะมาก็ตู้โพป่ะเลยป่ะတောင်းခေါ်လိုက်ရောနော်မတူဖို့ပါတူဖို့ပါနော်ကဲနော်ရေတောင်းတော့မပါတော့ကျွန်တော်သူ့ဖို့ကင်ပြီးပြင်ပြီးရောဗျာမကတော့ဖို့တူဖို့ပါနော်ကပလူလို့နှစ်မှတ်ကျော်ကြီးလို့လေးမှတ်ပါဖို့တူဖို့နဲ့ကြာနေရောနော်ကဲလေးရောတော်တော်တိုက်နေနော်ดีตลอดได้ฮัลโหลโบไปอะไรเล่นเล่นเล่นดีอะไรเล่นดีวะดูโกมาเล่นเลยโอเคมูอ่ะไม่ตีอ่ะไม่ยิงเนาะพอดีนี้หนีไปป่ะเนาะยายนี่สู้ยิงมาไม่ดีไอ้ยายนี่สินปีละป่ะจี้เนี่ยหลูเป็ดเว็บเปลี่ยนซะไปป่ะเนาะ5 2ป่ะ2 4ป่ะ2 4 4 2เนี่ยแลเนี่ยจาเลยป่ะมา2 4ป่ะโอเคจ๋าเสียป่วยเลยไม่ฉีดได้หรอกเนาะแกเนาะกูบลูนี่ฉีดได้ซะจนเราดอกไก่น่ะพ้นไก่น่ะเลยบ่รู้เมียโอเคพี่เอ้โอเคแกลีใต้นี่ลูกจ้ะเนาะขนาดนี้ส
ောင်းနေတာဗျ။တရားတော်တော်တိုက်နေတယ်ဗျ။နားလေဟုတ်ပါဘူး။ဟမ်ဒီနေ့လေးတိုင်းမတော်ဘူး။ไอ้เจ้าเนี่ยเอาไปเลยเอาเนื้อไก่น่ะแกเปลี่ยนเว็บเปลี่ยนซะไปเนาะอมัด24บา24บาเนาะมาละโอ้แกทีมายเนาะตบบะไล่อ่ะมามาเลยเนาะอมัด34ขึ้นตัวอีกแบบมา3 4บาบลูเอซี่เฮ้ยมาเฮ้ยมาเฮ้ยมาเฮ้ยโอ้เกเนาะตัวซาวมือยะละไปๆเนาะอมาก็โบ3บาเนาะမောင်ကကုန်ပြီလားဆိုမကုန်သေးပါဘူးညောရှိသေးတယ်ညောလာစားလို့ရပါတယ်မကဖိုးသီးပါအပေါ်လာဆိုလိုက်ကူးပြောကေတန်းအောင်ခေါ်လိုက်ပါနော်ကိုမင်းပွဲမရှိတော့ပါဘူးဗျာတော့ပြတ်သွားပါလေအေးမင်္ဂလာဘိုး3ပါဗျာနော်ပွဲပြန်စပါပြီဘိုး3ပါကဲစီးဖောင်းသွားပြီနော်အမကတော့ fight 3ဖြစ်သွားပြီနော်အမကတော့ fight 3ပါမမ35ပါရဲ့ဗျာနော်35ပါ211 211ဟမ်ဘရာဟီယာဘလုံးဘုံဘလုံးဘုံမရဘူးလားကရောလူမိသွားပြီဗျာနော်ကဲအမတ်ဘိုးဖိုက်ပြသွားပြီဗျာနော်မင်္ဂလာဘိုးဖိုက်ပါဘိုးဖိုက်ပါဟာမဘိုးဖိုက်ပါนี่อ่ะนําเข้าไปบาตรงมาอย่างนี้มาเนาะพ้องไก่ย่าอ่ะสมบูรณ์ดีครับกว่าจาแล้วปูออนซูดีมาพูไฟบาไอ้ตัวบ่ไอ้ลาลงมั้ยเข้าไปกันเนาะมาไฟโบ้มาไฟโบ้มากำลูกำลูต้องเล่นทีเลยกำลูต้องเล่นทีเลยโอเลโก
ကိုလေးကကပူတောင်းလီကပူတောင်းလေကပူတောင်းလေမင်္ဂလာဖိုးဖိုက်ပါရလာရလာဘယ်တော့ရအောင်ပါ။ဟိုင်ပိုးပါ။ဟိုင်ပိုးပါ။ကောင်းရ။သုံးနေတယ်။ဟိုင်ပိုးပါ။ဟိုင်ပိုးပါ။ဒါကြောင့်။ဘာသုံးနေ။ဒါလည်းဘာလဲဆိုတော့ဒီကလေးဟာတော့တမကြတော့။ဘယ်မလဲမလဲမလို့လေဘာလို့အေးမလို့ဟမ်အမေကငါအိမ်ကမှလာဆော့ပါတော့လူတွေလည်းပြောပါပြန်ပြီလားခုနကကြော်ကြီးရေဆုံးမဖိုက်ဘူးပါအဲ့ဒီကလောက်သားပါအောင်ဆန်းကနည်းနည်းမောင်းတယ်တပ်တိုင်းရုပ်ရှင်မှာစဉ်းစားပြီးဒါကမဖိုက်ဘူးပါโอ้ไปบ่าน่ะโพไปบ่าน่ะโพไปบ่าကဲတတိစာပဲကိုချင်းကတော့ပိုက်တိုးရပြီဗျာနော်အမပိုက်ဖိုးပါပဲဗျာဟုတ်ဘယ်နဲ့မဆက်ရလဲဟမ်ချော်ရီလေးဘယ်နဲ့မဆက်ရလဲပါချော်ရီလေးပါပါချော်ရီလေးပဲရှင်းလို့ချော်ရီလေးပါနော်ကဲဘယ်နဲ့မဆက်ရလဲဒီနေရာဆိုတော့ပြလိုက်ဒီနေရာတော့ပါအားကြောင့်ရေးရလေခွင်းရဆိုတာတလေလူလဲဝင်တယ်လို့ပြောတာဒီကရရလူလဲခါနေနေရဲ့နော်ရရလူလဲမဖိုးဖိုက်ပါဖိုးဖိုက်ပမဖိုးဖိုက်ပါဖိုးဖိုက်ပါဘယ်လိုအောင်လဲဘောင်းရတာလေဘူးဇာနကဆော့ဟဲ့ရပါပြီရပါပြီမတော့ဖိုက်ဖိုးပါပြီဗျာနော်ဖိုက်ဖိုးသုံးကြပြီနော်ရပါရပါဒီမှာရပါ යි မပေးလိုက်ကိုလေကရမ်းကြတော့ဖိုက်ဖို့ပါနော်ဖိုက်ဖို့ပါဖိုက်ဖို့ပါအဲ့ဒါဘာလဲဘယ်မှာလာပြောပါမယ်နော်တေးတော့ဘုံဆိုင်ဘုံကြိုင်လို့မရဘူးပြတော့ကျွန်တော်ကဘုံနှလုံးတစ်လုံးကလက်မကင်တာကျွန်တော်စဉ်းစားပြည်ဦးပြဟုတ်ကဲ့ပါဗျဘုံမဆက်ပါနဲ့ဗျပိုက်ဖိုးပါပဲနော်ဖိုးဖိုက်ပါပဲတော့ဖိုးဖိုက်ပါကြားရီလုံးပါသွားပြီနော်အမတ်တူဖိုက်အော့ဖြစ်သွားပြီကအမတ်တူဖိုက်အော့ပါဒီလားဟာ
你不要别闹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 别Hello, my mom, my daughter, there's a lot of people.你妈我也变了我来过就让那里去玩呢我做这边快点去呢我来过快点去呢我来过那里去玩呢妈都快哦我也变了快哦妈都吧那มาดูไฟออบาไม่ทำน้ำมันเหรอมาซิฟไฟจะไหลอยู่เนาะกูจะลงมาแล้วตัวเราบ้ามาปีไปไหลจะไหลเนาะมาซิฟไฟบ้าเอาไปเลยเนาะแล้วพี่ไปดีกว่าเนาะอะไรนะไม่พอเดี๋ยวจะเนี่ยจะส่งไปเดี๋ยวเราเดี๋ยวจะไปเนาะมไม่ว่าเลยได้เลยเนี่ยไปสิบาทนะไปสิบาทไปสิบาทไปด้านนี้ใช่ป่ะมาเลยมาเลยเดี๋ยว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 มาเปล่าเพียวมาเซเว่นไฟบ้ามาเซเว่นไฟบ้าเนาะSeven five, lose the second to drive, you know? Five, seven, five, you know?มาไฟเซเว่นมาไฟเซเว่นมาเนาะมาไฟเซเว่นมาเนี่ยไม่ใช่ไม่ใช่เราเนี่ยไม่ใช่ไว้
7.5 ပါပြန်เนาะ2 လေး တင် ပါတယ် ပြန်เนาะ W ကတော့ A5 ဖြစ်သွားပြီဗျာနော်။မှာတော့ A5 ပါ။ကဲစကားပြောနေကြတယ်နော်။ A5 ပါနော်။မှာတော့ A5 ပါ။ ကဲမှာတော့ 85 ပါ 85 ပါနော်ဘာကြီးတက်တာလဲတော့ကဲပါနော်စိတ်မကျိုးသေးပါနော်မှာ95ဖြစ်သွားပြီနော်မှာတော့95ပါ ဖိုင်9ပါမကောဖိုင်9ပါဗျာလိုလေးနဲ့သုံးသပ်ပြီးတော့လောင်းရတယ်အားခါတော့လောင်းလို့မရှိဘူးအားတော့ဘာသာလို့ဆိုတော့အားပါဘူးနော်အေးလူနေလူမတော့အပေးကြပါ မှာတော့ဖိုက်9ပါပဲဗျာနော်ဖိုက်9ပါပဲကဲကပလူကခေါ်ကျိုးပေးလိုက်ပါကြီးဗျာဆက်ပဲပြောင်းရတယ်ဖိုက်9ရတယ်ဘုံမကူဒီဘက်ကနေဆိုတော့ဆန်ကားတယ်ဗျာနော်ပြည့်နေစမ်းတော်နေစမ်းဟဲ့ဘယ်လေးကပြည့်ပြီးဆိုတာရမ်းတယ်ဗျာနော်ဟောပေလေးက9ပေလောက်ကအပြင်းအပြင်းနဲ့ရိုက်နေတယ်ဗျာနော် ဟဲ့တော့နေလူကြရောစိတ်မတက်ပါနဲ့ဟုတ်ပြောလိုက်ပါဘာလဲဒီပါအဲမနိုင်ဖိုက်ပါဟောကိုလာပြန်တော့နိုင်ဖိုက်ပါမနိုင်ဖိုက်ပါဗျာနော်ကြာကြာ ဖိုက်9ပါ9ဖိုက်ပါเนาะကိုမငမ်းပါပါဗျာတော့ဒီလဲဆိုရင်တော်တင်နေပြီးတော့ပေါ့ပြောရအောင်ပဲမှာတော့9ဖိုက်ပါဗျာเนาะ ကျုပ်ကြီးနဲ့ကိုင်းထဲမှာရှိပါတယ်လို့ဘာပြောအောင်သိကြပါဘူး။ 9 ဖိုက်ပါနော်။မ9ဖိုက်ပါ။ ကျန်တဲ့ဘက်ကရှုံးပြီးပါပြီနော်။အားလုံးရထားအောင်ဝင်ကြ။
มาเลฟไฟบ่ามาตันไฟอยู่ไปเนาะมาเราแจมไฟแบบนี้เนาะไฟแจมอ่ะเดี๋ยวเราทุกคนมาเนี่ยจีนเนี่ยด้วยกันเนาะมาด้านไฟบ่าด้านไฟบ่าเนาะมาด้วยมาด้วยตัวบ้านงานเนี่ยเออไอ้มันไอ้ก็ไม่ได้ล่ะใครไม่ได้ล่ะไม่ได้ล่ะมันเยอะกว่าคนยากเนี่ยมาเอา11ไฟพี่ตัวอีกเนาะมาเอา11ไฟป่ะเกล่นย้อนเลยมาเราเลี้ยงไปปะไปเลี้ยงไปปะมาเลเวนไฟบ่าเลเวนไปเลยเลยไฟบ่าเดี๋ยวกินไม่ไม่ต้องทำอะไรวะไฟบ่ามาไฟวะมาเลเวลไฟบ่าไปเลเวลมาอีกแล้วเนาะมา11ไฟบ่าอีกเนาะ11ไฟบ่าเนาะเกลียดอ่ะน้องล่ะพี่อะกูเจอเนี่ยล่ะล่ะบ่าเนาะเนี่ยน้องเลยจ้ะเนาะมา11ไฟบ่า
တော့တော်တင်ရတော့အနောက်ရှိမှာပါတော်တင်အေးရကြောမလဲမဖိုက်ပါဝမ်ဖိုက်ပါနော်ไปเลยมั้ยบาเฮ้ยมาเลยบาเดี๋ยวเราไม่ได้อ่ะโอ้แกมาตะวาอยู่เนาะมา10เลยมั้ยบาชิดวันมาเนาะมา10เลยมั้ยบาအဲ့ခေါ်လာပြန်နော်မစစ်လဲပြန်ပါစစ်ဝမ်းပါနော်မစစ်လဲပြန်ပါဟုတ်ပါဘူးဟုတ်ပါဘူးအင်းသားကတော့နံပါတ်တော့တိုင်းလဲခြေနဲ့ဆိုးကြတာပဲနော်အေးကဲမတ်တော့ပါဗျာနော်မတ်7 11ပါ7 1ပါမတ်7 1ပါမတ်7 1ပါဗျာ7 1ပါကဲအမတော့8 1ဖြစ်သွားပြီဗျာနော်မတ်8 1ပါတန်းအောင်ခေါ်ရပြီဗျာနော်ไอ้หัวมาเนาะไอ้หัวมาโดนเลยยาอ่ะไอ้กันไอ้กูอ่ะตลอดจานเลยนี่ไม่เป็นไรไอ้11ขึ้นต่อเนาะไอ้11ขึ้นต่อไปเนาะมาว่าแล้วตลอดจานเลย59ตะนายนี่ก็ตะนายพี่ตรงนี้ตะนายตลอดยาวไปไอ้1ปิดต่อไปเนาะไอ้1มาไอ้1มาไอ้1มาเนาะแกเนาะตะแม่นายนาย1ปิดต่อไปเนาะอ๋อนาย1ปิดต่อไปเนาะโจอีซาบิเนี่ยกลิ่นเนาะကြောရေးစားပေးတယ်ခြေတော့ကြောရေးရောက်တယ်ရေကုန်ကြောတယ်မှတ်ပဲနော်ကြောလေးကိုကောင်းတယ်မှတ်ပဲနော်လက်1ပြတ်သွားပါပြီနော်တမတ်မဲ့ကွာတော့တယ်လက်1ပြတ်သွားပါပြီလက်1ပြတ်သွားပါပြီနော်လက်1ပါနော်လောက်ဝမ်းမှာပြိဿကတော့မြင်နေတိုင်းပဲဗျာနော်ပြိဿကတော့ဒါမိုးရွယ်ရွာနေနော်မိုးရွာတော့မှပြိဿတွေကမရောဘူးမိုးရွာတော့မှလောက်ဝမ်းမှာရွာနော်အခုဆိုလောက်ဝမ်းပြတ်သွားပါပြီနော်ကြော်ကြီးစားပြီး၄လုံးဆက်လိုက်နော်မှတ်ရပါတယ်ဗျာလိုက်ကြပါကြော်ကြီးစားပြီးတရားကြော်ရဲရောက်နေမှာနော်ကဲတန်း11ပြတ်သွားပါပြီနော်ဟုတ်တယ်ဗျာ15လေးရှင်ကုန်စရာပဲဗျာအိုးကြိုက်မိရအော်မိရပါဗျာနော်ฮัลโหลโอเคไลน์มามาไม่ชื่อเหรอล่ะไลน์มาไม่ชื่อเหรอฮะไลน์มามาไม่ชื่อเหรอ
အခုဒီမှာရပါလေဟိုလည်းမလုတ်ထဲမှာယူနေမှာနော်အဲ့မှာပြန်ခေါ်လိုက်မယ်အဲအပါပါဝါအပြောင်းနော်ငါကတော့ခြေမကြီးကတော့လုံးတက်မိသွားပြီနော်ခြေမကြီးကတော့ဘရောမိသွားပြီနော်အလဲပါအော်ပါခင်ဗျာနော်ဝါအော်ပါနော်လဲပါအော်ဖြစ်သွားပါပြီနော်ဝမ်လဲဝမ်အော်ပါနော်အခုကဆိုရင်အမက်ကတူသွားပါပြီနော်အမက်ကတော့ဝမ်အော်ပါနော်အမက်ကတော့တူရင်းကိုရင်းဖြစ်နေပါပြီမနော်ဒါရင်ခုံစရာအမက်တွေပါခေါချိုးပေးတဲ့လူတွေဆယ်ချောက်ပေးတဲ့လူတွေတော့ရင်ခုံစရာပဲခင်ဗျာနော်11 over ပဲမြို့ရာဒီဥဒူကလည်းမိုးရတယ်နော်ရွာနေပါတယ်ခင်ဗျာနော်မိုးရလည်းရွာနေပါတယ်နော်ပိတ်တာကလည်းအားပေးစေပါခင်ဗျာတို့လည်းပဲအော်ကြည့်တဲ့လူတွေနည်းနည်းတော့သိခံပြပါနော်ဒီဖုန်းတောင်းမရှိတဲ့အတွက်ကြောင့်မလို့လွှင့်ရတာနည်းနည်းတော့မငြိမ်ဘူးခင်ဗျာနော်ရှိမရှိလွတ်ပြီဟုတ်ပြီပါကြည့်ကောင်းနေပြန်နော်အမတို့လည်းပဲပါလဲပဲအော်ပါနော်လက်နဲ့ကြိုင်ထားရတာဆိုတော့တိတ်တော့မငြိမ်ဘူးခင်ဗျာနော်ဦးကဘလူးစားပဲပါဝါအော်ပါနော်ဘလူးကတော့ဆူတောင်းနေပါနော်ဘာလို့လဲအော်ပါပြန်နော်လူကတော့ဘယ်ချီကုံလေးနဲ့မိမလို့လို့နဲ့မိမလို့လို့နဲ့မိကြောင်ဆောင်တော့ပါအဲဟုတ်တယ်မတူပါဘူးခင်ဗျာနော်ကွက်ချားမိုးပါသင်္ကန်းကျုံမှာမိုးတိတ်မယ်ဒီမှာမိုးရွာနေပါရဲ့နော်ဘယ်ကျင်းစီလဲမကတော့ဝမ်အော်ပါနော်2-1 ပြစ်သွားပါပြီနော်မာ11-12ဖြစ်သွားပြီနော် 2-1 ပြစ်သွားပြီနော် 2-1 ပြစ်သွားပါပြီနော် 2-1 ပြစ်သွားပါပြီနော်ရှိတယ်ဘရိုရှိတယ်2-1 ဖြစ်သွားပါပြီနော်။ဟော12 17ပါပါနော်။ဒီဘက်ကဒီမိုင်းလို့ခေါချိုးပေးတဲ့လူတွေ16ပေးတဲ့လူတွေကတော့ရေခုံးနေရပါတယ်နော်။ရှင်လေးလည်းလိုင်းရှင်လေးလည်းပုံပေးရအောင်။ 2-1 ဖြစ်သွားပါပြီနော်။ကြော်ကြီးတို့တမတာသွားပါပြီ။ဒီမိုင်းရဲ့ပရိုဂရမ်ရဲ့တောင်းချပြီးလို့ခဲလေးကခွာကြတက်ကြရတယ်။အားကြီးတွေဖြစ်နေရတွေ့ရတယ်နော်။ 2-1 ပါနော်။ 2-1 ဖြစ်သွားပါပြီနော်။ 2-1 ပါโอ้ไม่ได้เลยแย่แล้วโอ้วันเปิดออกมาพี่น้องทำไมซาลำแม่ก็ยောက်ออกไปครับเฮ้ยวันสุดะเนี่ยก็ยောက်ออกไปครับเนาะเฮ้ยสุดะเนี่ยก็ยောက်ออกไปพี่ทำไมซาลำแม่ก็ยောက်ออกไปทำไมซาลำแม่ไม่อยากดูเนาะทำไมซาลำแม่တော့ยောက်ออกไปพี่น้องมาหัวมาตัวเล็กกูโจยอ่ะก้วยโหเนาะเปียโหแม่มาวันนี้ส่งเลยด้วยอ่ะเนี่ย
我教育员呢，就那边挨着吧，前三条过七分七秒，前长了呢。好，那往后吧。然后就那些国教有阿家吧，什么的，你长了前三条过，阿家没这个了。不会超市空的เนาะเฮ้ยครบสิบาทกันเนาะสีตะลงไม่ว่าไปมั้ยเนาะ Then I'll tour on the Zura to send out to my man. See, bro, meet him. I met my meal. No, you talk about it. The toy is seven. I know. Hope to have. Okay, well, good job again. I'm hope out. เนาะบะเกียคลีบาเออเนาะบะเกียคลีเว้ยสิบาดีเออกูเนาะมาก็ตวยหอบบาเนาะชิมาไม่ตีมาเนี่ยเจ้าชิมาตีลงชิงกูปอกกะอยู่เว้ยตะมาบาชิมาบะเกียบามาหมอบาชิมาบะเกียนี่สิบาเนาะเจกลาโหเจกลาโหจ้องไตโหอ้ายสิบาเนาะ เดี๋ยวคลีบาคลีบไปก่อนเนาะโอเคครับเฮ้ยบอลเลยว่าโอ้มาเนาะชิมายะเนาะชิมายะเนาะปลาไหลลงไล่ตีได้เนาะสิงเนี่ยชะตอกตะคว้าซะเราต้านนี่ไปเนาะครับถูกป่ะเนาะ ဟုတ်ပါတယ်ခင်ဗျာကိုကျော်ကြီးကမှာပြောတယ်ဟုတ်ပါတယ်ဥက္ကံပြောစရာဖြစ်နေမယ်ကျော်စကုံကနံဘလူပေးပြတာလည်းပြအော်ဒီလိုပါပဲเนาะဒီလိုပါပဲဆိုင်းတောင်းနေနံမဲပြောင်းနေပါ ဟုတ်တူပါနော်ပွဲတွေကိုကျော်ကြီးစားပေးပါနော်ကိုကျော်ကြီးစားပေးပါကျော်ကြီးစားပေးပါဟုတ်ကဲ့ပါဘူးလိုင်းရောရောနေရောဟုတ်ကဲ့ပါဖတ်ပြရတဲ့နေရှိပါနော်ကိုကျော်ကြီးစားပေးပါနော်ဟုတ်တူပါဟုတ်ပါနော်တူဟုတ်ပါ โรลี่ไล่ห่าไอ้ดิไอ้ยาเล็กก้าวน่ะครับเนี่ยเดี๋ยวก็ตัวนี้เนี่ยไต่ไปแล้วอยู่อ่ะหอบก็ซี้ได้ป่ะเนี่ยเนาะโอเคป่ะกูถั่วได้ป่ะเลยโอเคสับพี่มวยโทรป่ะเนาะ
69ဆိုတဲ့နာမည်ကိုစပီမွေးလို့ပါထွက်မှာပါဆရာကဘာလို့လဲကဘာမပေါ့ဘူးကိုမင်းပါအဲကိုမင်းမပေါ့ဘူးဟိုကဘလူလည်းမသိတန်းလိုက်ကြငါမဟုတ်ပါဘူးလာရောဆိုတော့ရှင်းသွားပါပြီနော်လာအောင်ပြပြသွားပါပြီလာအောင်ဂျူးရှင်းသွားပါပြီနော်လူစားပဲတစ်လုံးပေါက်ပါလေကဲကွဲရတော့လာအောင်ပြပါပါပြီနော်ဂျူးရှင်းပါရဲ့လာအောင်ပါနော်ကျူကတော့ဒီတခါဆင်းပါရဲ့နော်ကျူကဖောက်ထုတ်ပွိုင်းတို့တခါဆင်းတယ်ဘလို့လဲရှိရဲ့ဘလူးဘောကပြန်ရှိသွားတယ်ပြန်နော်ဘတ်တူတန်းအော်ပါဗျာနော်ပြန်ဆင်းသွားပြီဗျာနော်တန်းအော်ဖြစ်သွားပါပြီနော်โอเคဟုတ်ကဲ့ပါအားမတော့မခံပါဘူးနော်ဟုတ်ပါပြီကိုကျေးဇူးပါဟုတ်ကဲ့ပါထွက်ပါသေးဗျာပေါက်ပါသေးငါကိုရေနော်ငါကိုရေပေါက်ပါသေးမဟုတ်ပါဘူးနော်ဘေးလိုချင်လို့ပြောတာမဟုတ်ပါဘူးကိုနော်အခုလိုကျောင်းနာမည်ကိုအခုလိုမျိုးထိုးပေးရတဲ့ပေါ့ပါရကျွန်တော်ဝမ်းသာပါတယ်ဟုတ်ကဲ့ပါဘီလိုညင်းလို့မဟုတ်ပါဘူးเนาะကိုဟုတ်ပါပါဗျာเนาะဒီแท้ๆไม่ปุ๊ยๆပါကိုအဲ့လိုမျိုးအားပေးရပဲကျေးဇူးတင်ပါတယ်เนาะရတဲ့အောင်ရတဲ့အောင်ဆရာတို့မှုပါပါဗျာเนาะလာအောင်ပါရဲ့နော်လာအောင်ပါလာအောင်ပါပိုင်တော့ပါပါရီကိုရိုင်းရိုင်းရေပေးပါလေအိတ်တော့ပါကဲမတ်တမတ်တော်ရယ်တော့ကိုကျော်ကြီးခေါင်းကြီးကတော့ပိတ်တဲ့နေနေတော့ဆက်ပါလေးနေတယ်ကဲပါမင်းမင်းမငါ့ကိုဖုန်းခေါ်တာလာအောင်ပါလာအောင်ပါလာအောင်ပြောပါပါပြီနော်ဘောင်မုံလို့ကြည်လေဒေးစီကြည်ွားရအမချောင်းနေတယ်ကိုကျော်ကြီးရနေတယ်နားလာလည်းလမ်းကားချသွားပြန်နော်ဝမ်တန်းပြောရဲတော့နဲ့ဆက်ချင်းတွေတက်နေတယ်နော်မိုက်တယ်ဟုတ်ကဲ့ပါကိုတော့ရဲတော့လဲမထင်အောင်ခင်ဗျာနော်ရဲတော့လဲဆဲပါဆဲပါတယ်ကြည်လေကုန်ဟုတ်ကဲ့ဘလူးစားပဲပါနော်ဝမ်လက်ဖြစ်သွားပါပြီနော်ဂျူးစင်ဝါတာပါဝမ်လက်ပါနော်ဘယ်ကစားမဝင်စားမဖြစ်မလားဟုတ်လေပါနော်ကြည်ကြီးနော်ကားလဲပြီမှာစီးပေါင်းပါတယ်ဗျာနော်လက်ဝမ်းလက်ဝမ်းဖြစ်သွားပါပြီနော်ဒီစီးစီးကလည bingo လာတော့တော့ဝဲပြချင်မယ်ဆယ်ကိုလေကျန်လည်းမှာချက်စ
တော့လဟုတ်ခဲ့ပါဗျာဟေ့ယူပြီလို့ငါတော့သုံးဆောင်ခွဲယူပြီလို့190ယူမယ်လို့ဟုတ်တော့ဆိုးနေငါလို့မှတောင်းသာဟဲ့သူပေးရလို့ပေးရလို့ပေးရဦးလားမင်းတို့ကငါလို့မှအများကြီးလောင်းတော့လဲလောင်းမခဲ့ဘူးနော်ဘာဝင်နေမှမသိဘူးတော့မယ်လောက်ဝမ်းဝမ်းလည်းတိုင်းတော့ပါရတယ်เนาะအကျဉ်းရပါလားတနင်္လာနေ့မကြည့်ကြင်လို့တဲ့ဟောလောက်ဝမ်းပါလောက်ဝမ်းပါเนาะရှင်းလေးကြာဘုန်းကြီးကလောအဝမ်းလက်ပါဝမ်းလက်ပါနော်ဝမ်းလက်မှာတော်တော်ကြားနေပါပြီနော်ဟုတ်ပြီတနားကြီး15မိနစ်တော့ကြော်သွားပြီခင်ဗျာနော်အခုဆိုရင်ဟုတ်ပါလက်ဝမ်းပါလက်ဝမ်းပါဟုတ်ပါလေနော်လက်ဝမ်းပါနော်ဒီထဲကနေ60ကွာကပလူးစားပြီးမနိုင်ဘူးဟောကျော်ကြီးကစားပြရသေးဟောလေလံတက်ပါကကြီးစားဘက်ကကောင်းတော့မနိုင်ပါဘူးခင်ဗျာနော်60ကွာတခြားစားပြရတယ်လေကပလူးစားပြီးတော့ငယ်ကြောက်လို့ဖြစ်နေနော်အေးမေးတပည့်စာပေတွေကြိုက်တဲ့စာပေတွေထိုးပါဘာမဖြစ်ဘူးကပ္ပူစာပေတွေအော်တို့ကြောက်တာပါဟုတ်ဘူးသူကဘယ်သွားတော့သွားမှမသိလို့ကောင်းသူတော့သူကသူတော့ဘယ်သွားတော့သွားမှမသိဘူးအာတော့ကိုကြီးပဒပဒပဒဟုတ်ကဲ့ဘုတ်အခုခဏလေးကျော်မှလိုင်းလေးလွင့်ပေးနေလို့နိုင်မှသွားရှိမယ်ခဏလေးသွားရှိလိုက်ပါလားအားတော့မင်းပါဘောင်ရယ်ဝဲလက်ပါနော်မင်းလည်းဘေးမထဲပေးနေတဲ့တခြားကြောက်ပြောဘောင်ပါဗျာနော်ကောင်းတယ်ဗျာနော်ရဲတော့ဖမ်းကြတယ်ကောင်းတယ်ဗျာချိန်ပါဦးဟေးဒါရောပေးလိုက်ပါနော်ဒါရောပေးလိုက်ပါလေစိုင်းနေနော်ဒါပေမဲ့ချီမိုင်းပြစ်ကတော့ဝေးသွားပါတယ်နော်ဒါပေမဲ့ချင်းလုံးနဲ့ထိသွားပါတယ်လက်ဝမ်းပါပါနော်လက်ဝမ်းပြစ်သွားပါပြီနော်လက်ဝမ်းပါလက်ဝမ်းပါလက်ပွဲရလေးကြာနေပြီနော်တနားကြော်ဝိုင်းမယ်နော်ကြပါရမဝမ်းလက်ပါဝမ်းလက်ပါခေါင်းနဲ့တော့လိုက်ရပြွဲတွေမှာလားပြိတ္တတွေကစီးနှံမှာကပ်ပြီးတော့ကြီးနေပြီဟာဆက်ဆက်ပွဲဆိုတော့စီးရဲ့ဝင်းဝင်းမှာကြီးကြတာဗျဝင်းမှာရှောင်ရတာပါလက်ချက်ကတော့မပြောပါနဲ့လက်ချက်ပြောမနေနော်2-3ကြာတော့မလို့ဟုတ်ဘူးအိမ်ကနေထွက်လာမြင်းသေးတွေပဲစားလာတာတော်တော်ကြာပါပြီရ190တော့ဝေးသွားတယ်ကောင်းတယ်နော်ဖိုင်နယ်ကိုဒီလိုကြာလို့ဒီလိုဝဲဝဲရှိရတယ်နော်အဲ့ဆင်းရဲဆဲကောင်လေးကန်းသွားတယ်ဟောထောင်းတယ်ဟိုဝဲကြာတယ်နော်လိုင်းတစ်ဖက်အောင်ရှိပါတယ်ဟုတ်ကဲ့ဒါကတော့ခလေးဖေးပါနော်ခလေးဖေးဖြစ်ပြီးရနောက်ပိုင်းမှာတော့ဆဲပြီးမဆဲပါနဲ့နော်ဖွဲခင်းသေးလေးရှိနေတာနော်မမဒါလဲမယ်ပါလို့နော်ဆိုကြီးတဲ့ဖိုင်နေတဲ့နိုင်နိုင်မြည်ကြီးတဲ့ဟုတ်ကဲ့ပါအားပါပြီဘူးဆိုရင်တော့တိုင်မင်းနေပါရနော်စင်ကြီးကိုထိုးခိုင်းနဲ့ဘူးကကြော်ကြီးစားပေးပါနော်ဝမ်းပါလက်ဝမ်းပါဗျာနော်
Okay, one open the lobby, no? So it's time to look up over there. One open the lobby, no? Look at that, then he'll win, no? Didn't he? ไปก่อนเนาะมาด้วยได้มั้ยวะเนาะตั้งขอได้ป่ะเนาะไปก็ได้ป่ะเนาะทีนี้ไปไม่ได้ทีนี้ชื่ออะไรเออกูไปป่ะเนาะแล้วก็มาเนี่ยแปลงไปแล้วเอ๊ะ เดี๋ยวไปเลยเนาะจอยจอยตะตาไว้เนาะเดี๋ยวมาเลยเปียบ่าวไม่ได้เลยไม่ถูกกูเนาะ เดี๋ยวก็พี่เนี่ยเลยเอาเดาดูอ่ะจริงๆนั้นไม่เจอเลยนะครับเราก็เลยเป็นด้วยป่ะเนาะสมมุติว่าสมมุติว่า One, two, one, okay, this is how we are. Lose how we are. Oh, hey, my name is. Oh, hey, ออกไปเลยอภัยไหนหมดหรือเปล่าเนาะปาดาวกันสู้โมเล่นมาเว้ยเฮ้ยเลยไปโชว์ว่ะเนาะเฮ้ยเลยไปโชว์ว่ะเนาะเอามาเฮ้ยโลมีมาเอามาเนาะ好，我们知道吧？喏，好，我们喏，好，我们喏，好，那边再不进来，我们，那我好吧？我好吧？不带你们可不来，你别忘了喏。 ตัวมันสิ่งนั้นต้องเจอกูคนเนี่ยบาดเจ็บอะไรมาเข้าไปยังมีเลยคนจะบอกว่าบาดเจ็บไปยันเนี่ยลามาแล้วไม่ดีกูเนาะไปยันเนี่ยลามาแล้วไม่ดีเอาเลยไปยันเนี่ยลามาเลยไปยันเนี่ยลามาเลย ชิบะอุตริยาเนี่ยนายกูเข้าไปทำไมเนาะชิบะเพราะว่าเลยเชนัวนี่ว่านายงามมีส่งลูกเปลี่ยวลูกยาบ้านเนาะแต่แม่กูตัวเรามีชีวิตเบาขัดเบาเนาะใครน่ะเข้ามาบอกแต่แม่เชนวันนี้เราลาเราไม่ได้ดีเนาะลายมิวเนี่ยก็ลายมิวเนี่ยก็ต้องเสียชีวิตยาบ้านเนาะต้องเสียรุ่นนักสักกูรุ สิลุยาบาร์เลยเสด็จเอาซีดีมาแล้วมาเสด็จเอาซีดีมาบ้านเนาะนี่เราคงเสด็จเอาซีดีมาแล้วมาเสด็จเอาซีดีมาไม่ได้มาเนาะเสด็จเอาไม่ได้มาเนาะแล้วแบบต้องเจอรุ่นนักสักกูรุสิลุยาบาร์เนาะเสด็จเอาไม่ได้มาเสียมาเสียมีอะไรเฮ้ยเข้าไป
แล้วกูไปว่าแล้วสิไอ้ซีรีส์แม่แลนจาได้อ่ะเนาะสายเกรดนี่มาไม่ได้อ่ะกูตีไปแล้วเนาะต้องจะกูชิงไว้ส่วนหรอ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 หร
เจ๊จิบากูเหรอหอกกะบากูเนาะไหลมิ้วเนี่ยเนี่ยပြီးတော့30กูတို့အဲ30ရဲ့20กูပဲစီးလို့ရပါတယ်เนาะအဲမြောက်တကုံစစ်တောင်းစီးပြီးမှမှာဆင်းမှာစစ်တောင်းစီးမှာဆင်းပြီးရတယ်စီးမှာပေးရတယ်ပြီးတော့လမ်းကြရတယ်ပြီးတော့ဝင်လာခဲ့ပါเนาะတက်တယ်ပဲအဲ့နာကြရင်ဆိုင်ငယ်ငါလို့ရပါတယ်30กูချင်းဝင်ဆိုအဲ့ဆိုင်ငယ်သမားရဲ့အကုန်ကြည့်ပါတယ်ဝိုက်တူးပြစ်သွားပါပြီเนาะဝိုက်တူးပြစ်သွားပါ
ပွိုင်းတူပြစ်သွားပါပြီနော်ပွိုင်းတူပြစ်သွားပါပြီပွိုင်းတူပြစ်သွားပါပြီနော်ပွိုင်းတူပြစ်သွားပါပြီနော်ပတန်းတော့ဝင်တွဲဖို့အတွက်ဖုန်းဆက်နေပြီကြည့်ပါပြီခေးသွားပါပြီနော်အားလုံးပဲကျေးဇူးဆောင်ကြနေတဲ့ကိုတွေအားလုံးပဲပြီးဆုံးသွားပြီနော် juicy မီရော juicy မီရောနော်